မင်္ဂလာပါမင်းမင်းစားပါလို့မယ်ခင်ဗျဒီနေ့ကတော့ကျွန်တော်တို့အိမ်မှာဟင်းနဲ့မချက်ဘူးအလွယ်တကူစားလို့ရအောင်ဆိုပြီးတော့ကျွန်တော်ကဟိုးအရှိရက်တွေထဲကနေပြီးတော့ကွာကျွန်တော်ကအိမ်ချက်ရဲ့အမာကန်ဖန်ဆိုတော့တီးတုံဘဲကလာဟင်းဘူးလေးဝယ်ထားတယ်ပြီးတော့နောက်တစ်ခုကအမဲသားနှစ်ပါအမဲသားနှစ်ပေါ့နော်အဲ့တော့အိမ်ချက်ကကျွန်တော်ကငပိရေတွေကနေစကြက်လိုက်တာမွင်းကားကြိုက်တယ်ဟိုအခုအမေကအိမ်မှာဟင်းမချက်ဘူးဆိုတော့ကျွန်တော်ကတိုးစရာပြင်ထားတယ်ပြီးတော့အမဲသားနှစ်နဲ့တီးတုံဘဲကလာဟင်းနဲ့စားပါမယ်ဒါကတော့တီးတုံဘဲကလာဟင်းကတော့ကျွန်တော်ပြန်ပြီးတော့အိတ်ဘူးတွေကဖောက်ထည့်လိုက်တယ်ဖောက်ပြီးတော့အဲဇားတူရောပြီးတော့ရေသားတူရောပြီးတော့ထည့်လို့ရတယ်ဒါကတော့အမဲသားဟင်းမှာအမဲသားဟင်းကဒီတိုင်းစားလေးရတယ်ဒါပေမဲ့ကျွန်တော်ကဟင်းနှွေးလက်စားနဲ့ပူပူလေးစားကြည့်လို့ဆိုပြီးကျွန်တော်အမဲသားဟင်းကိုပြန်ပြီးတော့နှွေးလိုက်တယ်အရန်မှုရတယ်တိရတီးတုံဘဲကလာဟင်းရတယ်တကယ်လုံးဝအနံ့အရသာနဲ့ပြည့်စုံတော့ဒါကတော့အမဲသားနှစ်အမဲသားနှစ်ကတော့ပြောစရာမလိုကျွန်တော်အကြိုက်အသားကိုနူးဤနေအောင်လုပ်ချက်ထားပေးရအမဲသားမစားဘူးဆိုလို့ရှင်တခြားအသားတွေတခြားဟင်းတွေလည်းအများကြီးရှိရကွာအဲ့တော့ဒီနေ့အတွက် special ရတော့ငပိတုတ်ပါလာသွားစေးလိုက်အောင်မနော်ဆက်စေးပြီးွားပါပြီโอเคအဲဆိုရင်ငပိတုတ်မှာကရှောက်သီးတို့တမ်းမြာသီးတို့မြင်းများလေးမြင့်ပြီးရောနေစားမှာပဲဖြစ်ပါလေဒီကြကြပါကုန်တော့ဒီနေ့ကတော့အိမ်နေစတိုင်ပေါ့ကွာဒီမှာကနခါပေးကြငပိတုတ်လေးနေလိုက်မယ်ဒီနေ့ငပိရေမဟုတ်တော့ဘူးငပိတုတ်အရသာရှိအောင်ကြံဖန်ပြီးစားရတာလေဒါအတက်ပညာတစ်ခုငပိတုတ်ထဲကိုငပိကိုဖုတ်ပြီးတော့ထည့်ထားတယ်မြင်ငပိပေါ့နော်ပြီးတော့ကြက်သွန်နေရငေုပ်သေးသေးရတမ်းမြာသေးရဘယ်လုံးကြောင့်မို့ရဒါပဲဟာလုံးဝမှွှေးနေအောင်အနမ်းရလာရင်အနမ်းမရအောင်ဆိုရင်တော့ဒါစိုးရင်ရတယ်အနမ်းရအောင်တော့ငပိတုတ်ထဲကိုဟိုငေုပ်ကြီးကြော်လေးနည်းနည်းထက်ထက်ဆက်ဆက်လေးစားကြတော့ဟာဆိုရင်စားစားပါပြီခင်ဗျစားကြပါဦးကြည့်ပါလေဒီနေ့ကတော့အင်ဂျက်ကဘဲကလာဟင်းနဲ့ဖူဒီကနေပြီးတော့အမဲသားနှစ်ပါတကယ်လို့အမဲသားမစားဘူးဆိုလို့ရှိရင်တခြားဟင်းတွေအများကြီးရှိပါတယ်ဘဲကလာဟင်းစားကြည့်တော့တကယ်ကောင်းလို့ကြွေးရလုံးဝအနံ့အရသာနဲ့ပြည့်စုံအမိတော့ထဲမယ်မြေုပ်သီးကြော်လေးနဲ့ဟဲ့ရောအဲ့ဒါရောရမ်းကောင်းပါအိမ်ချက်ကလက်ရရတယ်။လုံးဝအိမ်မှာအရန်တော်တဲ့စပူမှုတောင်ခေါ်ထားလို့မြန်မာဟင်းကိုလေ။မင်းတို့ဒါအမဲသားနဲ့အမဲသားမင်းနူးဦးနာ။ဆရာပါ။ငင်းကတော့လုံးဝအထင်မိွေးပါ။ကျွန်တော်အထင်မိွေးကိုပြောရရင်လိုက်တော့ငါပြီးတော့နဲ့ဘက်ကလာဟင်းနဲ့မဲသားနဲ့နေနေအောင်ဟမ်ဆက်ဒီဘက်ကလာဟင်းမှာလေတကယ်ကိုတီးဆုံးဘက်ကလာဟင်းတော့အထဲမှာမအားလူတွေရောပဲသီးတွေရောခရမ်းသီးတွေရောအများကြီးပါအိမ်မှာဘာမှမချက်တဲ့နေဆိုဘဲကလာဟင်းဖောက်ပြီးတော့စားဆွဲပါဟောပူစားပဲတွေပြုတ်ထားပြီတို့ပြန်နေနေစားကြီးချိုးနေအောင်ဟုတ်တော့တယ်ရှေ့ပဲမင်္ဂလာဟင်းနဲ့ထမင်းနဲ့နဲငပိတုတ်ထက်မဲနဲ့လေးနဲ့ထွေလောင်းနေတော့ထမင်းစားရအဲ့လိုဟင်းပူပူဟင်းပူပူထမင်းပူပူလေးစားတော့ပြန်နှွေးလိုက်တာအ
ိမ်မောင်အမေမရှိတော့ရတယ်အိမ်ကျရှင်ရပါအမေအမေရဘာမချက်တော့ဘူးငပိတုတ်လေးရရှဲပုံစားလိုက်မနငပိတုတ်ကငပိနည်းနည်းပေါ့နော်ငပိကိုပါဆုံအောင်လေးနဲ့တံမြာသေးလျှောက်သေးလို့နဲ့နေပြီးစားအများကြီးစားရင်တော့တွေးတက်မှာအရင်ထင်မိကွ။အဲ့တော့အခုစားတဲ့ဟင်းတွေကိုဝယ်ချင်တဲ့ဆိုလို့ရှိရင် City Mart တို့ Ocean တို့ ABC တို့ပါတော့မှအကုန်လုံးရပြီကွာ။တကယ်လို့မြန်အဲ့ဒီနေရာမှာရှာလို့မတွေ့ဘူးရှာခက်ခဲတယ်ဆိုလို့ရှိရင် Foodie Myanmar ဆိုတဲ့ page ကိုကျွန်တော်ဒီပေါ်မှာ tag လေးလုပ်ထားပေးမယ်။ဖုန်းနံပါတ်တွေလည်း tag လုပ်ထားပေးမယ်။အဲ့တော့အဲ့ page နေပြောလဲရတယ်။ဖုန်းဆက်ပြီးပြောလဲရတယ်။ True page လည်း delivery လုပ်ပေးရတယ်။เชลที่มีกุ้ยครับผมงั้นครับเชียร์เลยป่ะเว้ยจองรู้ไอ้แจ๊ชี่อ่ะยังอึนเปลี่ยนดิวีแบกราวด์เนี่ยโหลแลนเปียรู้ป่ะวะเนี่ยโตซ่าในกล้องเลยลงอ่ะเป้เป้นี่ล่ะเป็ดเนี่ยเนาะแลนเปียรู้ชาปาร์ตี้รู้เนี่ยซ่าน้องเนี่ยจ๋าเอาตกซ้ามั้ยแบงค์ไลน์ตะบูแท้โหลตะบักไก่ยะโอเคนันบยา3เลขจ๋าละเวยไปแล้วจ้ะอตาเลซ้าเลยนะส่วนอเมซ้าหน่ะตัวไส้ซ้าหน่ะตัวละสิเลยพยายามไปเต็มมาบิเออเราจนซ้าได้เปกลาฮินเนี่ยอเมหน่ะกูซ้าได้เลยဆိုလို့ရှင်ไอ้แจ็คก็มารู้ยะบาเอအဲ့တော့သူ့ရဲ့ page ကတော့ Foodie Myanmar ပါကျွန်တော်တက်လုပ်ပေးထားမယ်เนาะတဒါ